မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ November 12 ရက်နေ့ညနေပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်။ပထမဆုံးတင်ဆက်ပေးရမယ့် update သတင်းကတော့မန္တလေးတိုင်းမိထီလာမြို့နယ်ရှမ်းတဲလေတပ်စခန်းကို drone 24စီးနဲ့တိုက်ခိုက်ခဲ့ရာ Y12 လေယာဉ်2စီးထိခိုက်ပျက်စီးသွားပြီးတော့အရာရှိ2ဦးအပါအဝင်စစ်ကောင်စီတပ်သား6ဦးဒဏ်ရာရရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ November 17 ရက်နေ့မနက်အစောပိုင်းမှာမိထီလာရှမ်းတဲလေတပ်စခန်းများဖြစ်တဲ့လေကြောင်းအတက်တင်အရာရှိအိမ်ယာခဲရန်တူလောင်ယုံလေကြောင်းထုတ်လုပ်အရာရှိရိတ်တာတပ်မတော်အကြီးစားစက်ယုံ30အရာရှိရိတ်တာရေဒါစခန်းနဲ့တပ်မ69တို့ကိုတော်လိုင်းတပ်ဖွဲ့များက drone 24စီးနဲ့တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုအတွင်းမှာထိခိုက်ပျက်စီးမှုအများဆုံးဟာရှမ်းတဲလေတပ်နဲ့ထိစပ်လျက်ရှိတဲ့ထုတ်လုပ်ရေးတပ်များဖြစ်ပြီးတော့ Y12 စစ်လေယာဉ်2စီးထိခိုက်ပျက်စီးမှုရှိခဲ့တယ်လို့သိရပါတယ်။ဒါအပြင်အကြမ်းဖက်စစ်တပ်ရဲ့ထုတ်လုပ်ရေးအဆောက်အဦ2ခုလည်းထိခိုက်ပျက်စီးသွားတယ်လို့သိရပါတယ်။ဒါအပြင်စစ်တပ်ဘက်ကအရာရှိ2ဦးနဲ့တပ်သား4ဦးထက်မနည်းထိခိုက်ဒဏ်ရာရရှိခဲ့ပြီးတော့တိုက်ခိုက်မှုဖြစ်ပွားပြီးတဲ့နောက်မှာအကြမ်းဖက်စစ်ကောင်စီတပ်သားများကဖုန်းများကိုသိမ်းယူပြီးတော့လေတပ်စခန်းဝင်းအတွင်းမှာရှိတဲ့သူများအားလုံးကိုပြင်ပနဲ့အဆက်အသွယ်ဖြတ်ရန်စ조사ခဲ့တယ်လို့သိရပါတယ်။မိတပ်ကား2စီးလည်းလေတပ်ဝင်းအတွင်းထဲကိုဝင်ရောက်ခဲ့ပြီးတော့မိငိမ့်တပ်ချင်းများကိုပြုလုပ်ခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကိုမိထီလာမြို့နယ်ပကဖမိထီလာပကဖ drone တပ်ဖွဲ့မိထီလာခရိုင်တပ်ရင်း3 1825စကိုင်းခရိုင် drone တပ်ဖွဲ့မြင်းကြံခရိုင်တပ်ရင်း8နဲ့အမည်မဖော်လိုတဲ့ပူးပေါင်းမဟာမိတ်တပ်ဖွဲ့များကအမျိုးသားညီညွတ်ရေးအစိုးရကာကွယ်ဝန်ကြီးဌာနရဲ့ကုညီထောက်ပံ့မှုရှားထိုးဝေါနီးပညာအဖွဲ့ရဲ့နီးပညာပိုင်းအကူအညီနဲ့ရွှေလင်းယုံ drone အထူးစစ်စင်ရေးအဖြစ်နဲ့ပူးပေါင်းလှုပ်ဆောင်ခဲ့ကြကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ်စခန်းသိမ်းတိုက်ပွဲသတင်းကတော့ကရင်ပြည်နယ်ဖာပွန်ခရိုင်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNL တပ်မဟာ9နယ်မြေမှာရှိတဲ့ကူးစိတ်တရားလုံခြုံရေးအကြမ်းဖက်စစ်တပ်စခန်းကိုတိုက်ခိုက်သိမ်းပိုက်ခဲ့ရာစစ်သား8ဦးသေဆုံးပြီးတော့လက်နက်ခဲယမ်းများကိုသိမ်းဆည်းရရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ6ရက်နေ့ကစတင်ပြီးတော့ဖာပွန်ခရိုင်အတွင်းမှာရှိတဲ့ကူးစိတ်တရားလုံခြုံရေးစစ်တပ်စခန်းကိုတော်လိုင်းတပ်ဖွဲ့များကပူးပေါင်းထိုးစစ်ဆင်တိုက်ခိုက်ခဲ့ရာနိုဝင်ဘာလ9ရက်နေ့မှာအလုံးစုံသိမ်းပိုက်ရှင်းလင်းနိုင်ခဲ့တယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာအကြမ်းဖက်စစ်သား8ဦးသေဆုံးပြီးရုပ်အလောင်းများကျန်ခဲ့တယ်လို့သိရပါတယ်။ဒါအပြင်အကြမ်းဖက်စစ်တပ်စခန်းအတွင်းထဲကနေပြီးတော့လက်နက်ကြီး RPG 7 2လက်မောင်းပြန် rifle 3လက်ကြီးဘူး28လုံး60မမကြီးဘူး22လုံးdrone ဖြတ်ဂျမ်မာ3ခုနဲ့မောင်းမြန် rifle ကြီးအတောက်2000ကျော်တို့ကိုသိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်။၎င်းတိုက်ခိုက်မှုကို KNL အမှတ်9တပ်မဟာစစ်တီတော်များနဲ့မဟာမိတ်ပူးပေါင်းစစ်တီတော်များကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့တော်လိုင်းရေးတပ်ဖွဲ့ဝင်2ဦးမစိုးရိမ်ရအနည်းငယ်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မန္တလေးတိုင်းတောင်သာမိထီလာလမ်းပိုင်းမှာရှိတဲ့ရုံးစီကြီးတိုက်နယ်ရဲစခန်းကိုတော်လိုင်းတပ်ဖွဲ့များကဝင်ရောက်တိုက်ခိုက်ခဲ့ရာရဲနှဦးသေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ17ရက်နေ့မနက်9:00နာရီခန့်မှာမြင်းကြံခရိုင်အထူးစစ်စင်ရေး MDSO အဖြစ်နဲ့တောင်သာမိထီလာလမ်းပိုင်းမှာရှိတဲ့ရုံးစီကြီးတိုက်နယ်ရဲစခန်းကိုတော်လိုင်းတပ်ဖွဲ့များကလက်နက်ကြီးလက်နက်ငယ် drone များနဲ့ဝိုင်းဝန်းပိတ်ဆို့ပြီးတော့အနီးကပ်ဝင်ရောက်တိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အဲ့ဒီတိုက်ပွဲအတွင်းမှာရဲနှဦးသေဆုံးပြီးတော့ထိခိုက်ဒဏ်ရာရရှိသူတွေများပြားခဲ့ပါတယ်။တော်လိုင်းရေးတပ်ဖွဲ့များကရဲစခန်းကိုအပိသက်တိုက်ခိုက်သိမ်းပိုက်နိုင်ခြင်းမရှိဘဲအထိခိုက်မရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်လို့သိရပါတယ်။အဲ့ဒီတိုက်ခိုက်မှုကိုတောင်သာမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့နဲ့အတူမြင်းကြံ District Drone Strike နေပြည်တော်ရှေ့ရတဲ့တပ်ရဲမိထီလာပကဖစင်ကိုင်ပကဖကြောက်ပတောင်းပကဖတောင်သာပလဖညောင်ဦးခရိုင်တပ်ရင်း1တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့တနင်္သာရီတိုင်းထဲကိုစောချစ်သူဦးဆောင်တဲ့ကရင်နယ်ကြားဆောင်တပ် BGF တပ်ဖွဲ့တွေကတပ်သားအင်အားအလုံးရင်းနဲ့ဝင်ရောက်လာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အရင်က BGF တပ်ဖွဲ့ဝင်တွေမရှိသလောက်နေတဲ့တနင်္သာရီတိုင်းထဲကိုအခုနှစ်ဩဂတ်လစက်တင်ဘာလနဲ့အောက်တိုဘာလတွေမှာအလုံးရင်းနဲ့ဝင်ရောက်လာတယ်လို့သူကပြောပါတယ်။အာနာမသိန်းခင်ကဆိုရင်တိုင်းထဲမှာလုံးဝမရှိဘူး။2022ခုနှစ်ကတိုက်ပွဲတချို့မှာ BGF uniform တွေနဲ့သိမ်းဆည်းရမိတာမျိုးတော့ရှိခဲ့ဘူးတဲ့။အနေအချင်းတက်ကူပုံစံလောက်ပါပဲ။ပြီးတော့တိတ်မမြင်ရတော့ဘူးအခုအလုံးရင်းနဲ့ရောက်လာတာကိုတော့ကျွန်တော်တို့ဘက်ကသိထားတယ်လို့အမည်မဖော်လို့တဲ့တော်လိုင်းရေးတပ်မှုကပြောကြားထားပါတယ်သူတို့ဟာပြီးခဲ့တဲ့3လအတွင်းမှာကရင်ပြည်နယ်နဲ့မွန်ပြည်နယ်ဘက်ကနေပြီးတော့အရက်သားကားတွေရေလမ်းတွေကနေပြီးတော့တဖြည်းဖြည်းဝင်ရောက်လာကြတာဖြစ်တယ်လို့သူကဆက်ပြောပါတယ်လက်ရှိမှာတော့တနင်္လာရီတိုင်းအတွင်းမှာကရင်နယ်ကြားဆောင်တပ် BGF တပ်ဖွဲ့ဝင်စုစုပေါင်း300လောက်အထိရောက်နေတယ်လို့သူကပြောပါတယ်ကရင်နယ်ကြားဆောင်တပ်တွေဟာတနင်္လာရီတိုင်းတွေကဘယ်မြို့နယ်တွေကိုရောက်နေတယ်ဆိုတာတိတိကျကျမသိရပါပဲလက်ရှိပလောမြို့နယ်ကဒဝဲဘိတ်ကားလမ်းတစ်လျှောက်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေမှာတော့ BGF တပ်တွေပါဝင်တိုက်ခိုက်နေတယ်လို့ပလောဒေသခံတော်လိုင်းတပ်တွေဘက်ကပြောဆိုထားပါတယ်ရန်ကုန်ဒဝဲကားလမ်းပေါ်မှာရှိတဲ့ဒဝဲမြို့နယ်မောင်မရှောင်ရွာထိပ်က
စစ်ကောင်စီရဲ့စခန်းငယ်တစ်ခုမှလည်းပြီးခဲ့တဲ့လကစပြီးတော့စစ်ကောင်စီတပ်သားတွေနဲ့အတူကရင်နယ်ကြားစောက်တပ် BGF တွေနဲ့ပူးပေါင်းတပ်ဆွဲထားတယ်လို့ဒဝဲအမျိုးသားလွတ်မြောက်ရေးတပ်တော် DNLA ဘက်ကပြောဆိုခဲ့ပါတယ်ပြီးခဲ့တဲ့လကုန်ပိုင်းကအဲ့ဒီစခန်းကို YPPDF နဲ့ DNLA တပ်ဖွဲ့တွေကတွားရောက်တိုက်ခိုက်ရမှာလဲစခန်းအဆောက်အုံတွေအတွင်းမှာ BGF uniform တွေကိုတွေ့ခဲ့ရတယ်လို့ဒဝဲအမျိုးသားတပ်တော် DNLA ရဲ့ပြန်ကြားရေးတာဝန်ခံကအတည်ပြုပြောဆိုထားပါတယ်အခုလိုမျိုး BGF တပ်တွေရောက်လာတာဟာစစ်ကောင်စီနဲ့ပူးပေါင်းပြီးတော့အင်အားထပ်ဖြည့်တာဖြစ်နိုင်တယ်လို့ KNU တပ်မဟာ၄ထိန်းချုပ်နယ်မြေအတွင်းမှာတော်လိုင်းတပ်တွေဘက်ကသိမ်းပိုက်ထားတဲ့စခန်းတွေကိုပြန်လည်ရယူဖို့အတွက်လှုံ့ဆော်လာတာလဲဖြစ်နိုင်တယ်လို့တော်လိုင်းစစ်ကြောင်းရဲ့တပ်မှုကသုံးသပ်ထားပါတယ်စခန်းတွေကိုပြန်ယူခြင်းလို့ပဲကရင် BGF တွေကိုတုံးပြီးတော့ပြန်သိမ်းဖို့အစီအစဉ်ရှိလားပေါ့ဘာသာစကားအခက်ခဲနဲ့နယ်မြေပထဝီအနေအထားအတွက်စိတ်ကူးရင်ပြီးလှုပ်လားပေါ့ဒါတွေတွေးစရာတွေရှိတယ်လို့တပ်မှုကဆက်ပြောပါတယ်လက်ရှိတနင်္သာရီတိုင်းအတွင်းမှာ KNU တပ်မဟာ၄လက်အောက်ခံ KNLA နဲ့ KNDO တပ်တွေကော်တူးလေတပ်မတော် KDLA ရဲ့တပ်ဖွဲ့တွေမတူညီတဲ့ပြည်သူ့ကာကွယ်တပ်ဖွဲ့တွေအများပြားအခြေစိုက်နေတယ်လို့သိရပါတယ်။ကရင်ပြည်နယ်မှာအဓိကအခြေစိုက်ပြီးတော့စစ်ကောင်စီတပ်နဲ့နှစ်30နီးပါးလက်တွဲခဲ့တဲ့ကရင်နယ်ကြားစောက်တပ် BGF ကိုအခုနှစ်မတ်လမှာဗိုလ်မှူးကြီးစောချစ်သူကကရင်အမျိုးသားတပ်မတော် KNA ဆိုပြီးတော့နာမည်ပြောင်းလဲခဲ့ပါတယ်။အဲ့ဒီအချိန်ကစစ်ကောင်စီနဲ့လက်တွဲဖြုတ်ပြီးတော့တီးခြားရက်တီမယ်လို့ကြေညာခဲ့ပေမဲ့တိတ်မကြခင်မှာပဲစစ်ကောင်စီနဲ့လက်တွဲပြီးတော့စီရေးလှုပ်ရှားမှုတွေကိုပြန်လည်လှုပ်ဆောင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့မန္တလေးတိုင်းတောင်သာမြို့နယ်စကြမ်းအုပ်စုကျောင်းအိုရွာကိုအကြမ်းဖက်စစ်တပ်ကလေရင်နဲ့ဘုံကျဲချခဲ့တဲ့အတွက်ပြည်သူတွေရဲ့နေအိမ်နှလုံးထိခိုက်ပျက်စီးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ12ရက်နေ့မနက်8:00 နာရီခွဲအချိန်မှာဘုံကျဲချခဲ့ခြင်းဖြစ်ပြီးတော့ကျောင်းအိုရွာစာတင်ကျောင်းတောင်ဘက်မှာရှိတဲ့ပြည်သူတွေရဲ့နေအိမ်ပေါ်ကိုဘုံစာထိမှန်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။မနက်9:00 နာရီခွဲကနေမိနစ်50ခန့်အကြာစကြမ်းစခန်းကိုတော်လိုင်းအင်အားစုတွေဝင်ရောက်တိုက်ခိုက်ကြတယ်။လေရင်ရဲ့ဘုံကြောင့်နေအိမ်နှလုံးထိခိုက်ပျက်စီးသွားပါတယ်။ပြည်သူထိခိုက်မှုကတော့စုံစမ်းနေသေးပါလို့လူလူလှုပ်ရှားမှုကော်မတီတောင်သာကတာဝန်ရှိသူတို့ကပြောကြားထားပါတယ်။တိုက်ခိုက်မှုအပြီးမှာအကြမ်းဖက်စစ်သားများဟာကံမြဲစကြမ်းလမ်းဆောင်ကိုရောက်ရှိနေပြီးတော့တင်းတင်းကြပ်ကြပ်စစ်ဆေးနေကမြင်းကြံညောင်ဦးလမ်းပေါ်မှာရှိတဲ့စကြမ်းလမ်းဆောင်ဘီးနွယ်ကုန်းဇရက်မှာလည်းအကြမ်းဖက်စစ်သားများနဲ့ပြူစောတိ25ဦးခန့်တို့ဟာစစ်ဆေးနေကြတယ်လို့သိရပါတယ်။ဒါအပြင်ဒီကနေ့မနက်8:00 နာရီမှာမြို့ဘရွာအရှိတ်ဝဲလောင်စကြမ်းလမ်းအတိုင်းစကြမ်းဘက်ကိုစစ်အင်အား30ခန်းနဲ့ခြေချင်းစစ်ကြောင်းထွက်လာပြီးတော့ဖျားလာကြေးရွာမှာရောက်ရှိနေတဲ့အကြမ်းဖက်စစ်တပ်ကခြုံကြီးဘက်ကိုထွက်သွားတဲ့အတွက်ပြည်သူများသတိထားသွားလာကြရန်လူလူလှုပ်ရှားမှုကော်မတီတောင်သာကတာဝန်ရှိသူကသတိပေးပြောကြားထားကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်တိုင်းအတွင်းမှာရှိတဲ့အခြေခံပညာအထက်တန်းပြဆရာဆရာမအယောက်900ကျော်ကိုနိုဝင်ဘာလ10ရက်နေ့ကစတင်ပြီးတော့ဥပဒေပညာဆရာဖြစ်တင်တန်းစစ်ကောင်စီကပေးနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပြီးခဲ့တဲ့နိုဝင်ဘာလ9ရက်နေ့မှာကြားရောက်တဲ့ကမ္ဘာဆရာများနေ့အထိမ်းအမှတ်တော်ဝင်လွှာမှာအာနာသိန်းစစ်ခေါင်းဆောင်ကအခြေခံပညာကျောင်းသားတွေကိုဥပဒေပညာသင်ပေးဖို့လိုအပ်တယ်ဆိုပြီးတော့ထည့်သွင်းပြောဆိုအပြီးမှာအခုလိုမျိုးဆရာဆရာမတွေကိုသင်တန်းပေးလာတာဖြစ်တယ်လို့သိရပါတယ်။သင်တန်းကာလကတော့10ရက်လောက်ကြာမယ်လို့သိရတယ်ဗျ။တရားလွတ်တော်ရှင်းနေကြီးတွေနဲ့သင်တန်းပေးနေတာရန်ကုန်တိုင်းလုံးကအထက်တန်းပြအကုန်လုံးမတက်မနေရပဲလို့ရန်ကုန်တိုင်းပညာရေးမှုရုံးနဲ့နှိစက်သူတို့ကပြောပြထားပါတယ်။အခုသင်တန်းပေးရမှာရန်ကုန်တိုင်းတိုင်းလုံးက Grade 11နဲ့Grade 12ကိုပြသပေးနေတဲ့ဆရာဆရာမအယောက်900ကျော်ကိုသက်ဆိုင်ရာပညာရေးမှုရုံးရဲ့စုရက်နေရာ4ခုခွဲပြီးတော့သင်တန်းပေးနေတယ်လို့သူကဆက်ပြောပါတယ်။အခုလက်ရှိမှာဆရာဆရာမတွေဟာတင်ရိုးတစ်မွမ်းမံတင်တန်းတွေတခြားစစ်ကောင်စီဘက်ကတက်ရောက်ခိုင်းတဲ့တင်တန်းတွေကိုရက်ရှည်ကျောင်းပိတ်ရက်တွေမှာတက်ရောက်နေရတယ်လို့သိရပါတယ်။10ရက်နေ့ကဆရာမတို့စပြီးတော့တက်ရတယ်လေအချိန်က2နာရီလောက်ကြာတယ်ရှင်းနေတွေကပြောပြတာဘယ်လိုပဲဝါဆိုတာတွေကိုပေါ့အတန်းချိန်တွေဖြတ်ပြီးတော့သွားတက်ရတာကလေးတွေစာမွေးနီးမနေလို့တော်သေးတယ်စာတင်ချိန်တွေလွတ်ရင်စာတွေကလည်းမပြီးဘူးလေတကောင်စီရင်တော့ကလည်းအဲ့ဒီလိုတွေတက်ရတယ်လို့အထက်ကငါလှိုင်းသားရမှာ Grade 11တင်ကြားပေးနေတဲ့ကျောင်းဆရာမတအုပ်ကပြောပြထားပါတယ်စစ်ကောင်စီဟာကိုယ်တိုင်ဥပဒေမလိုက်နာပေမဲ့ကလေးငယ်တွေကိုဥပဒေပညာသင်ကြားဖို့လုပ်နေတာဟာဝါဒဖြန့်ဖို့စ조사နေတာဖြစ်နိုင်တယ်လို့လှိုင်းသားရမြို့နယ်ကအထက်တန်းကျောင်းသားတအုပ်ရဲ့မိဘဖြစ်သူကမှတ်ချက်ပြုပြောဆိုထားပါတယ်ရန်ကုန်တိုင်းအတွင်းကနန်း CDM အခြေခံပညာဆရာဆရာမတွေဟာစစ်ကောင်စီတက်ရောက်ခိုင်းတဲ့သင်တန်းတွေကိုမတက်မနေရတက်နေရတယ်လို့သိရပါတယ်စစ်ကောင်စီရဲ့ပြီးခဲ့တဲ့အော်တိုဘာလအတွင်းကသကောင်စီရင်ကောက်ယူရမှာလဲသင်တန်းတွေတက်ရောက်ခဲ့ရပြီးတော့သကောင်စီရင်တွေကိုလည်းဝိုင်းပြီးတော့ကောက်ပေးခဲ့ရကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ပဲခူးတိုင်းတာယာဝတီမြို့နယ်30မြို့မှာခလိုက်ရ35တပ်ရင်းနဲ့အုပ်ချုပ်ရေးအဖွဲ့များပူးပေါင်းပြီးတော့စစ်မှုထမ်းရန်လူငယ်10ဦးကိုပေါ်တာဆွဲဖမ်းဆီးသွားပြီးတော့ပြန်လည်လွတ်မြောက်လိုပါကလူငယ်2ဦးကိုငွေကျပ်360နဲ့ရွေးယူခိုင်းနေတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဝင်ဘာလ10ရက်နေ့ညပိုင်းမှာတာယာဝတီမြို့နယ်30မြို့ဝကတ်တန်းရပ်ကွက်ကိုစစ်တပ်နဲ့အုပ်ချုပ်ရေးအဖွဲ့များက LCN ဆိုပြီးတော့ဝင်ရောက်စစ်ဆေးပြီးမောင်ဆွဲဆိုတဲ့လူငယ်2ဦးကိုဖမ်းဆီးသွားတယ်လို့သိရပါတယ်။ဖမ်းဆီးရမှာဝကတ်တန်းရပ်ကွက်အုပ်ချုပ်ရေးမှူးစံထောရဲနဲ့စစ်သားများ
30မြို့ကစစ်တပ်သတင်းပေးအငယ်လေးတို့ပါဝင်တယ်လို့သိရပါတယ်ဒါအပြင်နိုဝင်ဘာလ3ရက်နေ့ညပိုင်းကလည်းအစင်းဆိုပြီးတော့ဝင်ရောက်စစ်ဆေးပြီးဝက်ကတန်းရက်ကွက်မှာဒေါ်မိမာရဲ့သားမောင်ဆိုင်ဆိုသူလည်းဖမ်းဆီးခံလိုက်ရတယ်လို့သိရပါတယ်လက်တလောဖမ်းဆီးထားတဲ့လူငယ်စုစုပေါင်း10ဦးရှိနေပြီးတော့အမှတ်35ခြေလင်းတရဲမှာဖမ်းဆီးထားတယ်လို့သိရပါတယ်ပြန်လည်လွတ်မြောက်လိုပါကလူငယ်တအုပ်ကိုငွေကျပ်360နဲ့ရွေးခိုင်းနေတယ်လို့သိရပါတယ်လူငယ်တအုပ်ကို360ပေးရင်တော့လွတ်ပေးမယ်တဲ့အဓိကအစင်းစစ်ပြီးတော့ပေါ်တာဆွဲတာကတော့30မြို့အပိုင်းသတင်းပေးအငယ်လေးနဲ့ဝက်ကတန်းလူကြီးစံထွန်းရဲနဲ့စစ်သား10ယောက်လောက်ကအစင်းစစ်တယ်ပြောပြီးတော့လူငယ်တွေကိုဖမ်းဆီးသွားတာလို့ဒေသခံတအုပ်ကရှင်းပြထားပါတယ်လက်တလောတာယာရီမြို့ပေါ်မှာစစ်တပ်နဲ့ရဲများကပေါ်တာဆွဲဖမ်းဆီးမှုများရှိနေပြီးလူငယ်များဟာနိစရာကြေးရွာများနဲ့ရန်ကုန်မြို့ကိုထွက်ပြေးတိမ်းရှောင်နေမှုတွေဟာအလွန်များပြားလျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ